မနေ့ကတိန်ထဲ့တဲ့ပုံကိုဒီကနေ့လထဲ့ပါမယ်ခင်ဗျာလကလေးထဲ့ပါမယ်အဲတော့ Photoshop ကိုကျွန်တော်ဖွင့်လိုက်ပါတယ် CR3 ပါခင်ဗျာ CR3 နဲ့အနေဆုံးနဲ့လုပ်ပါပါ Control O မနှိပ်ချင်ပါဘူးကျွန်တော်ပြင်ပါတယ် File နေယူလည်းမနှိပ်ချင်ပါဘူးဒါကြောင့်ဒီပေါ်မှာနှစ်ချက်နှိပ်လိုက်တာပါ File ဖွင့်လိုက်တာပါအဲတော့ကျွန်တော်မနေ့ကပုံကိုရှာပါမယ်ခင်ဗျာတွေ့ပါပြီနှစ်ချက်နှိပ်ဖွင့်လိုက်ပြပါပြီဒါတော့မနေ့ကပုံပါခင်ဗျာကျွန်တော်အဲ့တော့ control အပေါင်းကိုကျွန်တော်နှိပ်ပါတယ် control အပေါင်းနှိပ်တော့ပုံကြီးကတရားကြီးတော့လို့ control အနှုတ်ကိုနှိပ်ပြန်ပါတယ်တေးသွားပြန်ပါပြီဒီ window နဲ့အကြဖြစ်အောင်ကျွန်တော်ဒါကြောင့် control ရဲ့ zero ရဲ့နှိပ်လိုက်ပါတယ် control zero ပါခင်ဗျာဒါတော့ပုံတစ်ပုံလုံးနဲ့အကြပါတကယ်လို့များကျွန်တော်တို့ကြည့်လိုက်သေးလိုက်ကိုအလွယ်တကူသေးစုပ်လုံးချင်တယ်ဆိုရင်တော့ order နဲ့ survey bar လေးကိုနှိပ်ထားပါ order ကိုနှိပ်ရင် survey bar ကိုနှိပ်ပါမလွတ်ပါနဲ့ခင်ဗျာ mouse base ကိုလှည့်ပါသေးလိုက်ကြည့်လိုက်ဒီမှာလုံးပါသိလွယ်ပါတယ်ဒီငှက်ကလေးကိုကြည့်ချင်ရင်ငှက်ကလေးနားလေးမှာဒီမှာသေးလိုက်ကြည့်လိုက်လုံးပါခင်ဗျာသစ်ပင်ကိုကြည့်ချင်ရင်သစ်ပင်ကိုကြည့်ချင်တဲ့နေရာမှာဒီမှာကြည့်လိုက်သေးလိုက်လုံးပါခင်ဗျာဒီနေရာမှာကြည့်လာတာပါပဲအဲ့တော့ zoom in zoom out ကိုကျွန်တော်ပြောပြနေတာပါ control 0နှိပ်လိုက်တာပါအခုဒီပုံထဲမှာလထည့်ပါမယ်လမရှိပါဘူးဒါကြောင့်ထုံးစံတိုင်း internet ပေါ့ခင်ဗျာ internet ကိုဖွင့်လိုက်ပါတယ်ကျွန်တော်ဒီမှာလလို့ရိုက်ထည့်ပါမယ်ခင်ဗျာ move မှာ moon move enter ခေါ်လိုက်ပါတယ်ခင်ဗျာအဲကျွန်တော်တို့ all မလို့ခြင်းပါဘူး images ပါကျွန်တော်ရုပ်ပုံတွေလိုခြင်းလို့ပါခင်ဗျာအဲ့တော့လတွေကတော့ကြာလာပါခင်ဗျာအဲ့တော့ကျွန်တော်ကစူပါစုပေါ့ခင်ဗျာကျွန်တော်ကဒီလာလေးကိုပေါ့ခင်ဗျာကျွန်တော်ကဒီလာလေးကိုကျွန်တော်နှိပ်လိုက်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ထုံးစံတိုင်းအင်တာနက်ကပုံကိုလိုချင်ရင်ညာကလစ်ပါတယ်ပြီးရင် save image လို့လိုရပါတယ်ပြီးရင်ဒီမှာ desktop ပေါ်မှာသွားပြီးတော့ save လုပ်ပါတယ်ခင်ဗျာပြီးတော့မှကျွန်တော် photoshop နဲ့ခုနလို open တစ်ခါပြန်လိုရမှာကျွန်တော်အဲ့ဒီရှုပ်လို့မကြိုက်ပါဘူးဒါကြောင့်မို့ကျွန်တော်ပြန်ပြီးတော့ဖွင့်ပါတယ်အဲ့တော့ဒီခါကျွန်တော်တို့ကဒီပုံလေးကိုကျွန်တော်ကဒီမှာလိုချင်တဲ့ပုံကိုညာကလစ်ပါတယ်မစိတော့ပါဘူးအင်း Photoshop တဲ့ကိုတန့်ထည့်မှာပါဒါကြောင့်မို့ copy image ပါခင်ဗျာ copy image ပါရုပ်ပုံပေါ်မှာညာကလစ် copy image ကိုနှိပ်ပါတယ် Photoshop ကိုဖွင့်ပြီးတော့ control V နဲ့ဝက်ခွာကနေချလိုက်ပါတယ် control V ပါခင်ဗျာဒါဆိုရင်လာလေးရပါပြီမလာပါဘူးပြောဖို့ကြံတော့ပါတယ်ဒီပေါ်မှာအလွယ်တကူလုပ်ဖို့ရတော့ဒီမှာအ내ရောက်နီနီဖြစ်နေတဲ့လတွေကိုရွေးပေးပါခင်ဗျာနောက်ဘေးကပတ်ဝန်းကျင်ရပါခင်ဗျာဒါဆိုတော့ပြီးသွားပါပြီကျွန်တော်တို့ဒီမှာ blending mode ထဲမှာပေါ့ခင်ဗျာဒီမှာ normal ကို screen ပြောင်းလိုက်ရုံပါပဲ normal ကိုနှိပ် screen ကိုနှိပ်ချလိုက်တာနဲ့ဒါလေးရပါပြီခင်ဗျာအကြီးသေးလေးရပါသေးတယ် control D ပါခင်ဗျာ enter ခေါက်ပါဒါကတော့ကျွန်တော်တို့လထည့်လိုက်တာပါပဲလာကလေးနဲ့လိုချင်တဲ့လူတွေအတွက်ပါလုပ်ကြည့်ကြပါခင်ဗျာ